ကျွန်တော်မဟုတ်တခုမေးမယ်နော်မေးလေမကျွန်တော်မေးစိတ်ဆိုးမလားမကလည်းမစိုးပါဘူးမရဲ့အရင်ရေးစားဟောက်ကိုမတော်တော်ချစ်ခဲ့မှာပဲနော်မရဲ့အရင်ရေးစားဟောက်ကိုမတော်တော်ချစ်ခဲ့မှာပဲနော်ဒီလိုပါပဲမနဲ့တွဲတော့ချစ်ခဲ့ကြတာပေါ့ဒါပေမဲ့လေအဲ့အရာတွေကအတိတ်မှာကြံခဲ့ပြီဆိုတော့အခုတော့မေးလိုက်ပြီလေဘာဖြစ်လို့လဲမရဲ့ဘာဖြစ်လို့လဲဆိုတော့မရဲ့နာမှာမောင်တယောက်လုံးရှိနေပြီလေဒါဆိုရင်မကျွန်တော်ဂတိတစ်ခုပေးရေးစားဟောက်စီကိုပြန်မတော်ရဘူးဆိုတဲ့ဂတိပေးနော်စိတ်ချပါမောင်ရဲ့မဘယ်တော့မှမသွားဘူးနော်ဟာမဒီရဘူးခေါ်ဩမရဲ့ရေးသားဟောင်းရှိရပဲနေမှာပေါ့ဒါဆိုကိုင်လိုက်လေမောင်ကတကယ်ကိုင်စေချင်တာလားကိုင်လေကျွန်တော်ကတောက်ပိုက်ခွဲမှမရှိတာဒါဆိုကိုင်လိုက်မယ်နော်ဟယ်လိုတဲ့ခုရှိပြန်လာခဲ့ပါလားကွာဟုတ်လေတဲမှာအခုရေးသားသိရနေပြီကိုတားတာပါတယ်တဲရကိုတဲကိုမေးလို့မရတာတဲမရှိတော့တဲ့နောက်ပိုင်းကိုဘာတခုမှအရှင်းမပြနေဘူးကွာတဲပြန်လာခဲ့ပါကွာကိုတားတာပါတယ်လာတော့လာချင်ပါတယ်ကိုရဲ့တဲအခုလက်ရှိရေးသားကိုတဲကဘယ်လိုလုပ်ရမှာလဲဟုတ်တယ်ထားခဲ့လိုက်တော့လေကွာတဲကဘာတွေနှမျိုးနေတာလဲကိုမကတဲပဲရှိတာလေအဲ့ဒီကောင်မရွေးချယ်ကြရတယ်အများကြီးရှိတာပဲတဲတယောက်တည်းမှမဟုတ်တာတဲမရှိလို့အဲ့ကဘာမှမဖြစ်တော့ဘူးကိုမကတဲမရှိရင်မဖြစ်လို့ပါကွာအဲ့ဒီကောင်ကိုထားခဲ့လိုက်ကြပါကိုတို့ပြန်တော့ကြမယ်လေနော်တဲနော်အမတကယ်တော့တဲတဲ့ကိုမျောနေတာပါအဲ့ဒါလိုက်တာတဲရတဲအခုရှိကိုအခုလောက်ခဲ့နော်ကိုစောင့်နေမယ်ဟုတ်မရေးသားဟောင်းစီကိုပြန်သွားရတော့မယ်နော်မောင်နဲ့တွဲရတော့မှလည်းမပြောခဲ့ရပါတယ်မအားငယ်တဲ့ချိန်တိုင်းမှာမောင်နှဘေးမှာရှိပွေးလို့လည်းကျေးဇူးတင်ပါတယ်နော်အတွေ့အကြုံမပြတ်တော့တဲ့မင်းပုံရိပ်တို့နဲ့ဟောင်းလွန်လို့မသွားတဲ့တရားရဲ့အချစ်တစ်ခုဟာဆုံးသက်သွားတော့နာကျင်ပေမဲ့ဒီနောင်ချိုးတကယ်ဖြတ်ဖို့ခက်ခဲတယ်သူစကားတဲ့ကျွန်တော်မဟုတ်တခုမေးမယ်နော်မေးလေမကျွန်တော်မေးစိတ်ဆိုးမလားမကလည်းမစိုးပါဘူးမရဲ့အရင်ရေးစားဟောက်ကိုမတော်တော်ချစ်ခဲ့မှာပဲနော်မရဲ့အရင်ရေးစားဟောက်ကိုမတော်တော်ချစ်ခဲ့မှာပဲနော်ဒီလိုပါပဲမနဲ့တွဲတော့ချစ်ခဲ့ကြတာပေါ့ဒါပေမဲ့လေအဲ့အရာတွေကအတိတ်မှာကြံခဲ့ပြီဆိုတော့အခုတော့မေးလိုက်ပြီလေဘာဖြစ်လို့လဲမရဲ့ဘာဖြစ်လို့လဲဆိုတော့မရဲ့နာမှာမောင်တယောက်လုံးရှိနေပြီလေဒါဆိုရင်မကျွန်တော်ဂတိတစ်ခုပေးရေးစားဟောက်စီကိုပြန်မတော်ရဘူးဆိုတဲ့ဂတိပေးနော်စိတ်ချပါမောင်ရဲ့မဘယ်တော့မှမသွားဘူးနော်ဟာမဒီရဘူးခေါ်